ညီမပလက်ဖောင်ပရိသတ်များမင်္ဂလာပါဒီတစ်ပတ်မှာတော့ဟောလိဝုဒ်ကရုပ်ရှင်တရုတ်ဆောင်တွေဟာသူတို့တရုတ်ဆောင်ရမယ့်ကြာရာဇယုတ်တွေအတွက်ဘယ်လိုအရာတွေကိုစွန့်လွတ်ပြီးစူးစမ်းခဲ့ရလဲဆိုတာနဲ့ပတ်သက်ပြီးပြောပြပေးကြပါမယ်ကြာရာဇယုတ်ကိုပြည်ပြင်အောင်တရုတ်ဆောင်နိုင်မှုအတွက်သူတို့ရဲ့စူးစမ်းအားထုတ်မှုတွေစွန့်လွတ်ခဲ့မှုတွေကလည်းအန်အော်လောက်စီယာရီဖြစ်တာမဟုတ်လို
professional bidazwa ne be tu ye tason san pya satan pya kwat zawin khan rui dai ma taw yon lu za thu le ma shi ba u ka ba jaw min da ji ton cruise ye mission impossible ka do praitat di atae swae phit ja ma te cha ba de အဲ့ဒီလိုဖြစ်အောင်လေသူတော်တော်လေးစူးစမ်းထားတာပါရဟယင်မောကခုံချတဲ့အခန်းဆိုရင်ဒီဇကာရဲ့အသက်လူတော်ပြောလို့ရပါတယ်သူကမြေပြင်အမြင့်ပေအကွာအဝေးတော်တော်မြင့်မြင့်ကနေလင်းယင်မောကခုံချတဲ့ဇဝင်ငန်းကိုလူစားမထိုးပဲကိုယ်တိုင်တရုပ်ဆောင်ခဲ့တာပါဒီလိုမျိုးသက်စွန်ဆန်ပြားခုံချတာကိုလည်းသူ့အနေနဲ့ဒီတစ်ချိန်မဲပထမဆုံးလုပ်ခဲ့မှုတာပါဒီစတန့်ပြကွက်ကတကယ်စတန့်လိုင်းတည်တံ့သွားတဲ့ professional စတန့်သမားတွေအတွက်တောင်အနေရများလွတ်တဲ့ပြကွက်လည်းဖြစ်ပါတယ်။ဒါကြောင့်ဒီဇဝင်ကန်ရိုက်ဖို့နိုင်ငံတော်တော်များများကသူတို့နိုင်ငံတွေမှာရိုက်ကူးတာကိုငင်းဆန်ခဲ့ပါတယ်။နောက်ဆုံး UAE နိုင်ငံမှာရိုက်ကူးဝင်ရရှိပြီးအခုလိုတကွက်ကောင်းဇဝင်ကန်ကိုအပါထည့်နိုင်ခဲ့တာဖြစ်ပါတယ်။တရတလောက်တော့ UAE နိုင်ငံကဒီလိုရိုက်ကူးတာခွင့်ပြုတဲ့တခုသေးသောနိုင်ငံလို့လည်းဆိုပါတယ်။ Leonardo DiCaprio သားစိမ်းငါးစိမ်းဆိုတာမီးနဲ့တေချာချက်ပြုတ်စားရတဲ့အရာလို့ပဲလူတိုင်းသိထားကြမှာပါ။ဒါပေမဲ့ဒီသားစိမ်းငါးစိမ်းတွေကိုရပောင်းများစွာစားရမယ်ဆိုရင်ပရိသတ်တို့အနေနဲ့စားနိုင်မယ်လို့ရောထင်မြင်မိပါသလား။ညီနဲ့တထောင်ထောင်ထနေတဲ့သားစိမ်းငါးစိမ်းတွေကိုနေ့စဉ်ရက်ဆက်စားဖို့ဆိုတာစိတ်ကူးနဲ့တော့ပြုတ်အံ့ကျင်တရားပါ။ဒါပေမဲ့အသက်40ကျော်တဲ့အထိပျော်တိုင်းကြိုက်တဲ့မင်းသားဖြစ်နေတဲ့ကဘာကျော်မင်းသားကြီးလီယိုနာဒိုကတော့သူ့ရဲ့ဇက်ရုပ်ပြီးပြင်းမှုအသားစိမ်းတွေကိုဇဝင်ခံမပြီးမချင်းစားခဲ့ရပါတယ်။သူ့ကိုယ်တိုင်အော်စကာဆုကိုသိမ်းပိုက်သွားခဲ့တဲ့2015ခုနှစ်ကထွက်ရှိခဲ့တဲ့ The Ribbon နဲ့ရုပ်ရှင်ဇာတ်ကားမှာအသားတူကိုမစားဘဲတကယ့်အသားစိမ်းတွေကိုစားခဲ့တာဖြစ်ပါတယ်။လီယိုနာဒိုကသူ့ရဲ့ခက်ထန်ကြမ်းတမ်းတဲ့ဇက်ကောင်အသက်ဝင်စီဖို့ကိုရုပ်ရှင်မရိုက်ခင်ကြိုတင်ပြင်ဆင်ခြင်းကလေးကတရိတ်ဆန်အသေးကောင်တွေနဲ့ညာပေါင်းများစွာအိပ်ဆက်ခဲ့တယ်လို့သိရပါတယ်။ဒါရင်မကသေးပါဘူး။အသားစိမ်း၅စိမ်းတွေကိုလည်းအစိမ်းအတိုင်းအစားကျင့်တာအေးခဲနေတဲ့မြေကြီးထဲမှာနေ့စဉ်ရေကူးကျင့်တာတွေလုပ်ခဲ့ရပါသေးတယ်။သိကြပါရဲ့ဒီလိုစူးစမ်းအထောက်မှုမျိုးကိုဘယ်လိုတမန်လူမျိုးကမှလုပ်နိုင်မှာမဟုတ်ပါဘူး။ဒါကြောင့်လည်းမင်းသားကြီးလီယိုနာဒိုဟာအဓိကဇက်ကောင်အသက်ဝင်အောင်တရုပ်ဆောင်နိုင်တဲ့စွမ်းရည်ကြောင့်အော်စကာဆုနဲ့တကဘာလုံးကအချီးကျူးဂုဏ်ပြုတာကိုခံရခြင်းပဲဖြစ်ပါတယ်။မာဂက်ရော်ဘီဆိုဝီဆိုက်စ်ကွတ်ရုပ်ရှင်ဇာတ်ကားရဲ့မှာဟာလီကွင်းအဖြစ်တရုပ်ဆောင်ခဲ့တဲ့မာဂက်ရော်ဘီဟာဇာတ်ကားမရိုက်ခင်လှပောင်းများစွာကတည်းကသူ့ရဲ့ခန္ဓာကိုယ်ကိုပုံကျလှပနေစေဖို့နဲ့အရှင်ဇဝင်ခန်းဤအတွက်လူစားမထိုးပဲတရုပ်ဆောင်နိုင်မှုအားကစားလေ့ကျင့်ခန်းတွေကိုလှချီလေ့ကျင့်ခဲ့ရပါတယ်။ကိုယ်ကာယကျန်းမာကျန်းခိုင်နေစေဖို့တစ်နေ့ကို2နာရီကနေ3နာရီလောက်အထိအားကစားလုပ်ခဲ့ရပါတယ်။ဒါအပြင်ဂျင်နက်စတစ်ဘောက်ဆင်နဲ့တနက်ပစ်လေ့ကျင့်တာကိုလည်းမာဂက်ရော်ဘီတယောက်အပြင်းထန်လေ့ကျင့်ခဲ့ရပါတယ်။ဒီဇာတ်ကားထဲမှာပါတဲ့ရင်ငုတ်တဲ့ဇဝင်ခန်းဤဆိုရင်လည်းအချင်းအတော်ကြာလေ့ကျင့်ပြီးမှတရုပ်ဆောင်နိုင်ခဲ့တဲ့ဇဝင်ခန်းတွေပဲဖြစ်ပါတယ်။အဲ့ဒီအတွက်မာဂက်ရော်ဘီဟာရေငုပ်ကြမ်းကျင်သူတွေနဲ့ရေအောက်မှာအသက်အောင်နိုင်အောင်တင် जा ခဲ့ရပါတယ်။သူမဟာရေထဲမှာရိုက်ကူးခဲ့တဲ့ဇဝင်ခန်းတွေအတွက်လူသားထိုးခြင်းမရှိဘဲကိုယ်တိုင်တရုပ်ဆောင်နိုင်ခဲ့ပါတယ်။ဒီလိုစ조사အားထုတ်မှုတွေကြောင့်ပဲ Suicide Squad လို့ပြောလိုက်ရင်သူမရဲ့နာမည်အရင်ထက် Harley Quinn ဆိုတဲ့နာမည်ကိုပဲလူတွေကမှတ်မိနေကြပါတယ်။အမျိုးသမီးတဦးအနေနဲ့ဒီလိုပြင်းထန်တဲ့လေ့ကျင့်ခန်းတွေကိုနေ့စဉ်ပုံမှန်ပြုလုပ်နိုင်ခဲ့တဲ့ Margaret Robbie ရဲ့ဇွဲတက်တီးကတော့လုံးဝအမခံပါပဲ။ Joaquin Phoenix Oscar ဆုအတွက်3ချိန်တိုင်တိုင်ဇာခာတင်ဝင်ခဲ့ပြီးရွှေကဘာလုံးဆုရှင်လည်းဖြစ်တဲ့ Joaquin Phoenix ကတော့2020ခုနှစ်မှာလည်း Joker ရုပ်ရှင်နဲ့ Oscar ဆုကိုဆုခူရရှိသွားခဲ့ပါပြီ။တဲ့အနေနဲ့ Joaquin Phoenix ရဲ့ Joker ဇာတ်ရုပ်အတွက်ပြင်ဆင်မှုတွေကိုသိရင်လဲ Oscar ဆုရှင်ဖြစ်ရတဲ့အကြောင်းရင်းကိုအံ့ဩတော့မှာမဟုတ်ပါဘူး။စေစက်ကြရာအယုတ်ထင်တလို့ Paramie နဲ့စူးစမ်းအားထုတ်မှုနဲ့ပေါင်းဆက်လိုက်တော့ Joaquin Phoenix နဲ့ဇက်ကားရဲက Joker ဟာတသားရဲဖြစ်သွားပါတော့တယ်။ရုပ်ရှင်ရိုက်ကွင်းမော်ကလှုပ်ပေါ်ကင်ပတ်အချင်းချင်းတော့အံ့အားသင့်ခဲ့ရတဲ့ Joaquin Phoenix ရဲ့စူးစမ်းအားထုတ်မှုတွေကိုလည်းလေ့လာကြည့်ပါဦး။
Wagon finish ha, Joga Yoshin Sagare got Sayoko Bibian Zibu address. Go a legion, Nazan Napa a Chabi Kabare. Go a legion, Dao Loyala, Lueta Lao, she be that a legion, honey. Sayo net like Pate a legion a tea. Mapo Malo on short chapia bosura, Toyo Malegureki Saba. Dabi may Wagon finish the a legion ya on short chapin hankibare. A young one or twelve, Benchon Dorit Kanago Jow, say that by Sayaba. A Lulu Jasin Lari and the Atago, Bowman Tinta Gayarale, do ye lapia calaude, Joven Atom Muriwabe. Dajang Le, Jugaha, the Gabalonga Yoshin Chipperita de Go, Lamu Nangira Chipare. Daniel Radcliffe. Harry Potter Mina Ludimiare, Daniel Radcliffe Gate, Natalsa Konakuniga, Trashigere, Janke Yoshin Sagago, Jibure to Miashija Lamadiu. Amazon Dog Tema Atashimu, Tesson Sampia, Juza, Yongan Yar, Sakaba, Donna Tema Lampiawi, a song at dead damn. Bimane dead, Dodge out dead, Tanry go, Yin Sayin, a Jane say that we hold out teach Jayari, Yongan Mumugo, break that we go by Tatu Kanzaya out, Minaga, Dale Sampia, Dwagiraba. Genie that break that yet Yenego, Sakaha, Timala, Shimala, not that bar any yet Jonya Omele. Go daso, Pelu Yin Sai Malay Sure, Yatamu, Tabi Nine, the old song, Swan Yiha, Toyo no Mohobabu. Dilo, the download the old duo, and Minaha, Dizaka, a drag, Jutin Jinse Muri, Lokayabare. Tuha, the old song, Pina Yapin Sayada Maka, Tu Yazayo, a poor Kansas, the way Muri again. Go Lady Net, Goni Hanta, Bibian, Jinse Muri, a sense, Pilo Kayabare. A sozo maro, Yoshin, Yaini, the Gala, a draw dream maba. A sanga can get out of it, Pibare. Tugo, the me a sanga can see Ram Hobby me, Tugo and say you a poor cans out the wind nine book. A sam masabu, some pia kera pibare. Daniel Radcliffe at Dorkaro, a salonga masabe. Conga told me the old song gayaraha, but loud be man kakeme, sura, twiji yon net, dinai mare. Henry Gabe. Can I go cut down down net, Pumiru yet a desway, Hollywood Menda, Superman Menda? Henry Gabe got up the witcher saga at the Takurang, Jinghe at Tibabe. Pray to Anine, the Nego, he does that down Matau Yabe, a low tree, low yame swing. Conari, some show me at the Anne, Jonya, Nainagu, Tijame, Timae. Henry Gabega, the witcher Yoshin, sewing at Pitte. A whippalan at Yaguyare, sewing can lead the can at where, do yet your diary policy would, don't yet long low, he does a clear on Matauke Abu, Diabare. Dilo Jimatau de a car, a boy and a yibia, Paduavi, Jutta, a putter to go, Bobby Polinsivare. She at that the Manasuri Sakaya, don't you know him at all yain? Henry Gabe and Ninet Balauti, ye does so show me, Dijin's a chinny mesura, a two piozia lumimatimabu. Pray that you got Limelo Jabanino, Lashima, Corona virus, the goose at Pianbani address. Nizin, ye that lona on Taubi, Haramianta on Sajabalu, a champion mare. Did the map your yapi to get it, the old sound ye, Zakam Pibian would address. Kakakeke, Juban Cable Nigo, Tishialo, Braida Dule, the Bojame, Timare. Dilomio, Sewin Sazia, Gown it, Jang Yarigo, Myanmar Plafama, Sanji Abin Haimarino.